္ဂလာပါခင်ဗျာ anyone can go rank ထိုင်နိုင်တဲ့စီဇန်မှာကြိုးစားပါတယ်ဒီစီဇန်မှာလွယ်ကူတက်တာပြီးစားကောင်းမဲ့ဟင်းလျာတွေကိုကျွန်တော်ကချက်ပြမှာပါဒီတစ်ပတ်ချက်ပြုတ်ပြသမဲ့ဟင်းလျာကတော့အမဲသားတော့ချက်ရဲ့ကြာမှုလုံးကြော်ရဲ့ဖြစ်ပါတယ်အခုပထမဆုံးချက်ပြမဲ့ဟင်းလျာကတော့အမဲသားတော့ချက်ဖြစ်ပါတယ်အမဲသားတော့ချက်မှာလိုအပ်တဲ့ပစ္စည်းတွေကတော့အမဲသား20သားလောက်ဆိုရပါတယ်အရင်ဦးဆုံးအမဲသားကိုကျွန်တော်တို့ငန်းပြားရဲ့ဟင်းခတ်မုတ်ရဲ့စားရဲ့ကိုနိုင်ဝက်လောက်နှက်ထားရပါမယ်ပြီးရင်ကြက်သွင်ဖြူလို့မယ်ကျွန်တော်တို့ဇပလင်လေးတထောက်လောက်လို့မယ်နောက်မြုပ်သီးအပူတော့ခွဲချမ်းအနည်းငယ်ဆိုရပါပြီလွယ်လဲလွယ်တယ်စားကောင်းပါတယ်ကျွန်တော်တို့အရင်ဦးဆုံးဇပလင်ကိုအနည်းငယ်လောက်ယူလိုက်ပါမယ်ကြက်သွင်ဖြူအနည်းငယ်ရယ်ကြက်သွင်ဖြူက၄မွာလောက်ဆိုရပါပြီကျတော့ဖြူရဲ့ဇပလင်ရှင်ပြီးွားပြီဆိုလို့ရှိလို့ရှင်အဲ့ဒီနှမျိုးကိုကျွန်တော်တို့ရောချိတ်ပါမယ်။ရုပ်သီးပါတစ်ခါလဲကျွန်တော်ရောချိတ်လို့ရှင်ကြပါတယ်။ရုပ်သီးညအောင်လို့ကျွန်တော်ရှင်လေးနည်းနည်းထည့်မယ်။ချိတ်နေတော့မှာပဲတဲ့ဥပူအောင်တစ်ချက်လောက်ဖွင့်ထားလိုက်မယ်။ဒီကြိတ်ပြီးွားဆိုလို့ရှိရင်ကျွန်တော်တို့ညှက်ထားတဲ့အမဲသားပုံထောင်းပြီးကြိတ်ပြီးသားတာကုန်ထည့်လို့ရပါပြီတော့ချက်ဖြစ်တဲ့အတွက်စီရတော့အနည်းငယ်ဆိုရပါတယ်လုံးချက်မှာဖြစ်တဲ့အတွက်ကိုကျွန်တော်တို့အားလုံးယုံကြည်ထောင်းပြီးသားရတယ်။အမဲသားနိုင်ဝက်လောက်ငံပြားရင်နဲ့ဟင်းခတ်မုန့်နဲ့စားနဲ့နှက်ထားတာကိုနည်းလိုက်မယ်။ရှေးလေးနည်းငယ်ထည့်မယ်။ရေပြီးွားပြီဆိုလို့ရှိရင်ဟင်းအိုးလေးပူပြီဆိုတော့ကျွန်တော်တို့တဲ့ဦးရဲထဲလို့ရပါပြီ ဒီဘောင်လို့ရှည်နေငယ်ထဲမှာစံငါးမိနစ်လောက်အဖုံးအုပ်ပေးထားပါမယ်စံငါးမိနစ်လောက်နေလို့ရှိရင်တော့ကျွန်တော်တို့ရှည်လဲခန်းပါပြီစီနည်းနည်းလေးနဲ့အမဲသားတော့ချက်ကချက်ပါပြီခင်ဗျာစီလဲနေတဲ့ရုပ်သီးဆက်ဆက်လေးနဲ့အမဲသားတော့ချက်ပါအခုနောက်ထပ်တစ်မျိုးချက်ပြမယ်ဟင်းလျာတော့ပြာမှုလုံးကြော်ပါပြာမှုလုံးကြော်မှာပြာမှုနှစ်ဖူးလို့မယ်ဆံမုတ်အနေငယ်လို့မယ်ဆံမုတ်မဟုတ်လဲအကျော်မုတ်ဆိုလဲရပါတယ်ပြီးရင်စားအနေငယ်ရင်ခတ်မုတ်အနေငယ်တခြားအနေငယ်ဆိုရပါပြီကျွန်တော်တို့အရင်ဦးဆုံးပြာမှုကိုအရင်လီးပါမယ်ပြာမှုလီးတဲ့နေရာမှာအထူကြီးလဲမဟုတ်ဘူးအပားကြီးလဲမဟုတ်ဘူးမထူမပားလောက်ဆိုရပါတယ်
ရှောင်းမှုကိုအဆုံးအထိလှီးပြီးွားလို့ရှိရင်တော့ကျွန်တော်တို့အထက်ထဲအနှစ်ကလေးတွေကိုချစ်ထုတ်ပေးရပါမယ်။ထဲကအနှစ်တွေချစ်ထုတ်ပေးမှသာလုံးကျော်တဲ့အချိန်မှာအနှစ်ကလေးတွေနဲ့အရသာရှိမှာပါ။ပြောင်းမှုလေးပြွားရည်ဆိုလို့ရှိရင်တော့ကျွန်တော်တို့ပြောင်းမှုထဲကိုစံမုတ်ဒါမှမဟုတ်အကျော်မုတ်အနေငယ်ထဲမယ်တခြားအနေငယ်ထဲမယ်စာအနေငယ်ထဲမယ်ရှင်းခမုတ်ငယ်ရှင်းခမုတ်အနေငယ်ထဲပါမယ်ပြီးရင်တော့အားလုံးကိုကျွန်တော်တို့ရေတင်းတလောက်ပါပဲပြောင်းမှုလုံးကျော်ဆိုတဲ့အတွက်ကိုကျွန်တော်တို့ရေအနေငယ်နဲ့နေရပါမယ်ပြောင်းမှုပေါ်မူတည်ပြီးတော့ကျွန်တော်တို့စံမုတ်အနေအများကိုချိန်ပြီးတော့ကျွန်တော်တို့ထပ်ထည့်ပေးရပါမယ်။နေလို့စီးလာပြီဆိုလို့ရှိရင်တော့နေပြီးွားလို့ရှိရင်တော့ကျွန်တော်တို့မုတ်သားတက်အောင်လို့အနေငယ်လေး5မိနစ်ဖြစ်ဖြစ်10မိနစ်ဖြစ်ဖြစ်နှက်ပေးထားပါ။နှက်ပေးထားဆိုတာဒီတိုင်းထားလဲရပါတယ်။ဒါမှမဟုတ်အဝိစာပပလေးအုပ်ထားပေးလဲရတယ်။မုတ်သားနှက်သွားအောင်လို့ပါအဲ့တော့ရောင်းနေနေနဲ့စီးလာပါပြီစီးလာလို့ရှင်တော့ရပြီကြောင်မှုနှက်ထားတော့မှပဲကျွန်တော်တို့ဒဲကိုလည်းပူလာရဆိုလို့ရှင်ချောမဲစီထဲပါမယ်ကောင်းမှုလုံးမှုတော့ကျွန်တော်တို့ကတ်မှာဆိုလို့ရေတဖန်ခွက်လည်းအစင်သက်ယူထားပါ။အိုးပူပြီဆိုလို့ရှိရင်တော့ကြောင်မှုလုံးကျော်စားကျော်လို့ရပါတယ်။ကိုစားကြံသလားအနေတော်လေး ကြည်ညာအောင်လို့ကျွန်တော်တို့ဟိုဘက်ဒီဘက်အနေငယ်ဆန်ပြရပါမယ်ရွှေအိုရောင်တန်းလာတဲ့ပြောင်းမှုလုံးလေးတွေဆိုလို့ရှိရင်ဆယ်လို့ရပါပြီရတော့စားရတာလည်းကောင်းတယ်အရသာလည်းရှိရဲ့ကြာမှုလုံးကျော်ပါ
ဒီတစ်ပတ်မှာတော့မဲသားတော့ချက်ရဲ့ပြောင်းမှုလုံးကြော်ရဲ့ကိုချက်ပြုတ်ပြသပေးသွားတာဖြစ်ပါတယ်နောက်တစ်ပတ်တွင်မှာလည်းဘလို့ဟင်းလျာမျိုးတွေကိုချက်ပြုတ်ပြသပေးအောင်မလဲဆိုတော့အားကိုစောင့်မျှော်ကြည့်ရှုကြပါအောင်လို့ဒီကနေပဲတိုက်တွန်းအပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ